မုန်ပြင်းတဲ့အပါအဝင်နိုင်ငံတော်မှာအခုရပိုင်းအတွင်းစံစင်းနှုန်းဆက်လက်မြင့်တက်လာတာကြောင့်ဝယ်ယူစားတောင်းနိုင်ရေးအတွက်ပင်အခက်အခဲမျိုးစုံရင်ဆိုင်နေရတယ်လို့အင်ရှင်မာရီကတန်လွင်တိုင်းကိုပြောပါရယ်စံစင်းနှုန်းဟာအခုရပိုင်းအတွင်းပေါ်ဆောင်မှုအိတ်အကို7500လောက်ထိဈေးနှုန်းမြင့်တက်လာသလိုစာညာအုပ်စုအမထာကလည်းတဲအကိုကျပ်4000ခွဲကနေ7500ထိဈေးနှုန်းမြင့်တက်လာခဲ့တာပါ ဒါပေမဲ့ဒီစံစင်းနှုန်းဟာလက်လီဈေးကွက်မှာတော့စံမျိုးစားပုံမူတည်ပြီးတဲအကိုကျပ်9000ကနေ10000လောက်ထိဈေးနှုန်းထပ်မံမြင့်တက်နေတာဖြစ်ပါတယ်စံစင်းနှုန်းတွေအစမတန်မြင့်တက်လာတာကြောင့်အရင်လိုအိတ်လိုက်ဝယ်မစားနိုင်တော့ဘဲချွေတာပြီးဝယ်ယူနေရတယ်လို့အင်ရှင်မတူကပြောပါတယ်လူစုတွေကလည်းအဆင်မပြေတော့ခါတိုင်းစံပတ်အိတ်ဝယ်စားတဲ့လူကလည်းအခုဆိုရှင်အိတ်လိုက်တဲအိတ်လိုက်ဝယ်စားနိုင်တော့ဟာ
ဒီကနေ့ဒီနေ့ကတော့ဒီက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 န
ဒီလိုဆန်စစ်တက်သွားတာကြောင့်နည်းနည်းတော့အခက်အခဲရှိလာသလိုမဖြစ်မနေစားတောက်ရတဲ့စားတောက်ကုန်ဖြစ်တဲ့အတွက်ထမင်းလျှော့စားရမယ်အခြေအနေထိရောက်ရှိလာတယ်လို့အင်းရှင်မာရီကဆိုကြပါတယ်အင်းရှင်မာတို့ကလည်းဆန်စစ်နှုန်းတွေမြင့်တက်နေတာကြောင့်အရင်ကဆန်ချောတမျိုးတည်းကသာစားခဲ့ရတာအခုအခါဆန်ချောနဲ့ဆန်ချန်ကိုရောစားနေရတယ်လို့ဆိုပါတယ် ဒီလိုဆန်စစ်တက်သွားတာကြောင့်နည်းနည်းတော့အခက်အခဲဖြစ်တာပေါ့အရင်ကဒီဆန်ချောစားဆန်ချောတမျိုးနဲ့စားရတယ်အခုတော့ဆန်စစ်ဓာတ်တော်ဆန်ချောနဲ့အကျန်းနဲ့ပေါ့အခုဆိုလို့ရှိရင်ရောစားနေရတယ်ပေါ့လေရေရှိဟိုဒီတောက်ရှောက်ဒီဈေးတွေတလို့ရှိရင်ဘလို့မှဆင်မပြေအခုကဆန်စစ်မှမဟုတ်ပါဘူးဒီတခြားကုန်စည်နှုန်းတွေလည်းဒီတက်နေတာပေါ့လေဘာဖြစ်လို့ဆင်မပြေတာတော့အခက်အခဲတွေတော့များရှိရပါပေါ
dan mien da la ra, tia sin mi ma ma na, tae yu bo saong yi zi ji mien ni ra a bjin, a tu rui gong jia zi sam dan mien da ni ra jiang, zi no mien da ni ya ra pia de lu, san yang wei lung an shen rui ga bio ba ri. San zi no ha, mo zba la jan ne pa la bi nao, sabha zi no sa la mien da de a tue, la me la bai nui a duin, zi no ta man mien da la nang ne lu, san gong da ri ga tong ta ta ba ri. Dabime, in shema rigaro, sita ana deine kala aduin, san zeno abin, a chigan sata goni, zeno samadam yentani da chow, midazu tamiwai nam man yi dwe, mene chwita tong sue ni yara pipari.